အဲအားလုံးမင်္ဂလာပါဗောနညီကိုတို့ဒီနေ့မှာကျွန်တော်ပြောပြမယ်ဟာကတော့ကျွန်တော်တို့ပမာပြေကတိုက်ချက်လောကဒီကိုကျွန်တော်အမြင်နဲ့နာဝယ်ဒီဘတ်အေးဘတ်ပါဖြစ်တယ် sorry ဒီသိန်းဗောနသိန်း350ပမာပြေကဈေးကြီးဆုံးချက်အကြောင်းလေးနဲ့ဗောနနာဝယ်တော့ဒီထက်မကပမာပြေချက်တွေကိုဒီထက်မကဈေးတွေဒီထက်မကများအောင်ဗောနဘယ်လိုမျိုးပြုလုပ်တင်လဲဗောနနာဝယ်တော့ချက်လောကကိုကျွန်တော်ဘယ်လိုမျိုးသွားတင်လဲဆိုတာဒီဗီဒီယိုလေးမှာပြောပြအောင်ပြီးမှာဖြစ်ပါတယ်ပြောဗီဒီယိုလေးကိုအဆုံးထိကြည့်ပါလို့မြတ်တရရခံပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါဟယ်လိုမင်္ဂလာပါညီကိုများပေါ့နော်ဒီနေ့မှာတော့ဒီမြန်မာနိုင်ငံရဲ့ဂျက်လောကအကြောင်းလေးနဲ့ပေါ့နော်နည်းနည်းလေးပြောစရာလေးပေါ့နော်ရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ဗီဒီယိုလေးကိုကိုညီကိုတို့ကိုကျွန်တော်ရိုက်ပြခြင်းဖြစ်တယ်နောက်ပြီးဒီ320တန်းကျက်ဖနဲ့လဲကျတို့ TikTok မှာဒီပုံမှန်ကဈေးအကြီးဆုံးကျက်ဖအနေဖြစ်လာတဲ့နာမည်ကြီးွားတယ်ဒါပေမဲ့လေလူတွေကတော့နှမျိုးမြင်တာပါတော့တချို့ကတော့ဒါကမဖြစ်သေးဘူးတချို့ကတော့ဖြစ်သေးတယ်ဒါဒီအားလုံးကကြတော့ဒီနေ့မှာညီကိုတို့နဲ့ကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ပါတော့ပထမကျက်ဒီတိုက်ကျက်လောကအကြောင်းမပြောခင်မှာပါနော်ဒီ320တန်းကျက်ကတန်လားဆိုရင်ကျွန်တော်အမြင်ကတော့ဒါကတော့ဝယ်သူနဲ့ဆိုင်တယ်ပေါ့နော်ဝယ်သူကတန်တယ်ဆိုရင်ကျွန်တော်တို့ကတန်ပြီးသားပေါ့နော်ဘာဖြစ်ဆိုတော့လူကတယောက်နဲ့အကြိုက်ကြီးမတူဘူးဒီကြက်မှာလည်းသူ့ရဲ့ကြိုက်နှစ်တက်တဲ့အရေးချင်းနဲ့ပြည်စုံလို့သူပတ်စံပေးပြီးတော့ပုံပြီးတော့ပေးပြီးတော့ဝယ်တဲ့အတွက်ကြောင့်မလို့ဒါကတော့ကိုယ်တွေအနေနဲ့ပြောစရာတော့မရှိဘူးဒါမျိုးဝမ်းတာတော့ပေါ့နော်ဘာဖြစ်လို့ဝမ်းတာလဲဆိုတော့ဘာမှပြီးကျက်လောကမှာကျက်တွေကောင်းတဲ့ကျက်တွေအများကြီးပေါ်ထွက်ခဲ့မှုတယ်ဒါပေမဲ့လည်းပေါ့နော်တအားကြီးစင်းတော့အနေနဲ့ကတော့တအားကြီးမကြီးခဲ့ဘူးပေါ့နော်ဒီခေါက်မှာတော့ကြီးရခဲ့တဲ့အတော့ကြောင့်မို့တိုင်းမထီဝမ်းတာလေဒါပေမဲ့တခြားနိုင်ငံနဲ့တွက်မယ်ဆိုရင်ဒီဈေးကများလားဆိုတော့ဒီဈေးကမများနေဘူးပေါ့နော်ဒီဈေးကနည်းတယ်လို့တောင်ကျွန်တော်ပြောလို့ရတယ်ဘာဖြစ်ဆိုတော့ထိုင်းနိုင်ငံမှာပိုတလောကြီးကြက်ပေါက်တကောင်နေနဲ့ပေါ့နော်တခါပဲစမ်းမှုတွေပတ်သက်တမ်းပေးပြီးတော့ရှိတယ်၄-၅သိန်း၆သိန်းပေါ့နော်ဒါတွေနဲ့တွက်လိုက်မယ်ဒီချက်တွေနဲ့တွက်လိုက်မယ်ဆိုတော့ဒါကသူတို့ရဲ့အသေးမွှားလောက်ပဲရှိတယ်ပေါ့နော်ကိုသူတို့စီကဝါသူတို့ဒီရွေးတာပြီးတာ VIP ပေါ့နော် VIP အကောင်းဆုံးလက်ရွေးစီပေါ့နော်ဘိုင်းနဲ့မစင်းရနေတဲ့ချက်စာလောက်ပဲရှိတယ်ဒါပေမဲ့ဒီဘိုင်းဘက်ဒီချက်စီကနိုင်တာတယ်ပေါ့နော်ကျွန်တော်ကြားသိလာတော့တနေ့တည်းနှစ်ပွဲလောက်နိုင်တာတယ်လို့ပြောတာပေါ့နော်ဒါဟုတ်လားမဟုတ်လားတော့မသိဘူးပေါ့နော်ဒါမှလည်းဒီချက်ရဲ့ဥပဒေရုပ်အနေထားနဲ့ကြည့်ရတော့တကယ်ကိုအစွမ်းရှိမယ်ချက်ကောင်းပေါ့နော်ဒါပေမဲ့လည်းဝယ်သူကလည်းတန်လို့ယူရတဲ့ဖြစ်ကြလို့ဝမ်းတာမယ်ဒါတွေကိုကျွန်တော်တို့ကဒီအားပေးရမှာနော်တို့မျိုးတွေနောက်ထပ်ဖြစ်အောင်ဒီထက်ဈေးများတဲ့ချက်တွေပေါ်ထွက်လာအောင်နောက်ပြီးဒီထက်ကောင်းအောင်လူတွေပေါ့နော်မွေးကျင်စိတ်ရှိအောင်ဒါတွေကျွန်တော်တို့ကအားပေးရမှာဖြစ်တယ်ဒါတွေကိုကျွန်တော်တို့တိုက်ပြီးတော့ဝေဖန်လို့မရဘူးပေါ့နော်ဒါပေမဲ့တချို့ကတော့ဝေဖန်တယ်ဆိုပေမဲ့ကျွန်တော်ကလည်းဝေဖန်တဲ့လူကတော့သူ့အမြင်ပေါ့နော်အမြင်ကနှမျိုးကွဲပြားအောင်မယ်ဒါပေမဲ့အဓိကတော့ပမာကျက်လောကပေါ့နော်ဒီတခြားနိုင်ငံလိုတိုးတက်ကြင်တော့ကျွန်တော်တို့တွေကဝိုင်းဦးကိုညီပြီးတော့ပံ့ပိုးပေးရမယ်အစားအစာရပါတော့လူအားငွေအားပေါ့နော်ပံ့ပိုးပေးရဒါမှလည်းတခြားနိုင်ငံတွေနဲ့ကျွန်တော်ရေမောင်တားနိုင်ပါတော့တယောက်နဲ့တယောက်ပုတ်ခတ်နေတိုက်ခတ်နေလို့ဆိုရင်လည်းဒါကမတိုးတက်ပါဘူးပါဆိုတော့စီလုံးမှုအဓိကပါအားလုံးစီလုံးရင်တော့ကျွန်တော်တို့ပြောမယ်ဆိုရင်ကျွန်တော်တို့ကျက်လောကပမာပြီးမှဆိုရင်ဒါကလူနည်းစုလို့ပဲပြောရမှာပေါ့နော်လူနည်းစုလေပါတခြားလဝဲတို့ပေါ်လုံးတို့နဲ့တနိုင်လို့မရဘူးလူငယ်စုလေးပဲရှိတယ်ဒီလူငယ်စုကစစ်စီလုံးနဲ့ပေါ့နော်တေးတေးချာချာလေးတွားမယ်ဆိုရင်ကျွန်တော်တနေ့မဖြစ်နိုင်စရာအကြောင်းမရှိဘူးပေါ့နော်ဒါပေမဲ့တခြားချို့တွေကနိုင်ငံကိုအပြစ်တင်တာရှိတဲ့နိုင်ငံမှာတရားမဝင်ပါညာဆိုတော့ကျွန်တော်တို့တရားမဝင်တဲ့ဟာကိုတရားဝင်အောင်လုပ်ရမယ်ပေါ့နော်တပ်ပြီးတော့တခြားဥစ္စာတွေကျွန်တော်တိတ်ပြီးတော့အပြစ်သတ်တင်လို့မရဘူးပေါ့နော်ဟိုးတွားတဲ့ကဏ္ဍကိုကွက်ကိုစစ်စီလုံးနဲ့တွားမှာနော်ရှေ့ကဆွမ်းဆောင်သွားတဲ့လူတွေကလည်းဆွဲဆောင်သွားပြီးအနောက်ကနောက်တက်မဲ့လူငယ်တွေကလည်းလိုက်တက်ပေါ့နော်အဓိကတဖြည်းဖြည်းနဲ့ဆွဲတင်သွားနောက်ပြီးတော့ချို့ကြားကတော့ပမာပြီးမှချက်ရှုံးခဲ့ရင်ပေါ့နော်လောင်တယ်လို့ရည်တယ်လို့ပြောတာဒါတွေကြားတယ်ပေါ့နော်ဒါကမလုတ်တင်တဲ့အရာပေါ့နော်ဥမာရှုံးတဲ့လူကျွန်တော်တို့အားပေးရမယ်နိုင်တဲ့လူဘက်ကနေကျွန်တော်ဝမ်းတာပြရမောနာဖာပြည့်ဆိုတော့အရှုံးနိုင်နှမျိုးပဲရှိတယ်ပေါ့နော်တရည်ဆိုတဲ့ပွဲကတော့နဲတဲ့အရှုံးနိုင်ဆိုတာကျော်လို့နိုင်တဲ့လူကျွန်တော်တို့တနှိပ်ချလို့နှိပ်ကိုလိုက်လို့မရပေါ့နော်သူတို့စိတ်မကောင်းဖြစ်သွားနိုင်တယ်တချို့တွေကဦးမဆပြီးတော့ဝတနာပါတဲ့ညီကိုတွေဆိုရင်တော့ဆလောင်ကန်ထိဝိုင်းလို့တော်တော်ရှက်မောနာရှက်တဲ့ဟာနောက်ပွဲမှာသူတို့မကစားရဲလောက်အောင်ဒီကျက်လောကယူဆွန့်လို့ဝါနိုင်တဲ့အနေထားတစ်ခုမှာရှိနိုင်တယ်ဒါကမလုတ်တင်ပေါ့နော်
ปีเปลี่ยนไซน์เนี่ยเฉยมาเจ็ดนักเก่ายิ่งเปลี่ยนเนี่ยเจ็ดปีวายด่าจะรวยยี่กูเรียลูแต่โบธาแม่เตียวเนี่ยเตียวบ่นะยี่กูเรียลูโบธาไปด้วยเตียวเนี่ยเตียวเยอะไม่สุดละตัวนู้นสดาลูพันนู้นสดาลูฮะตู้อาเปียมันจะดีตู้เจ้าแหละมาซูบาลูอาเชชีเลยเปียจะรู้ทีซีมีอะไรอะไรบีน่าลูดีอะไรวายพี่ว่ามันนะแต่เกลือเจ้าก็รู้อัลลูตัวไม่สุดตอนนี้จะรู้โลกาแต่เยวินลามะအများကြီးမြို့မန္တာလေးတော့အများကြီးရှိတယ်ဒါပေမဲ့ကျွန်တော်တဦးတယောက်တည်းသွားလို့မရဘူးကြက်လေးတွေတိုင်းပဲတဦးတယောက်တည်းကောင်းနေလို့မရဘူးဘောနော်ဘတ်ဆုံကြက်ကောလူရောဘတ်ဆုံကောင်းမှလာကျွန်တော်တို့အရှိကိုရောက်မှာဘောနော်သွားလို့ရောက်မယ်တခြားတွေမှမတွေ့လားဒီလဝိတ်တို့ပဲကြီးကြီးဘောနော်တို့လောက်ခဲ့တယ်ဘောနော်တရဝင်းဒီအတိမတ်ပြုတယ်ဘောနော်ကျွန်တော်တို့တိုက်ကြက်လောကကိုလည်းတို့အတိမတ်ပြုစီချင်တာဘောနော်ဘယ်လိုပြုချင်လဲဆိုတော့ကျွန်တော်ကလပ်တင်းနေဥမာဆိုရင်ကလပ်တင်းမဟုတ်ရင်တော့မှမျိုးနဲ့ဗောနဒီဥပမာဆိုရင်ဒီတခြားမျိုးနဲ့မန္တလေးနဲ့ရန်ကုန်တို့ချင်းပြီးတော့ပွဲကြီးကြီးတဲတာမျိုးတွေဗောနအဲ့ဒါတွေကတော့နည်းနည်းလေးဝေးသေးတာဗောနဖြစ်တော့ဖြစ်လာနိုင်မှာဗောနပြီးရင်ကျွန်တော်တို့ပြန်ဆိုင်မှုတွေပြင်ထပ်ပြန်ဆိုင်မှုဆိုတာကျွန်တော်တို့စကားများရန်ဖြစ်တာတစ်ဖက်နဲ့ပုတ်ခတ်ပြီးတော့ပြောတာမဟုတ်ဘူးကြက်တွေပြန်ဆိုင်မှုဗောနဝိုင်းထဲမှာပြန်ဆိုင်မှုတရားနဲ့တရားပြန်ဆိုင်မှုအားကောင်းရမယ်ပြီးရင်ပြီးဝိုင်းရင်ကြက်ဝိုင်းပြီးပြီဆိုရင်ဒါညီကိုပဲနှစ်ဖက်စလုံးကတော့ညီကိုဗောနကျွန်တော်တို့ပြဿနာတွေဖြစ်စရာအကြောင်းမရှိဘူးဗောနအာကျွန်တော်တရားကိုလည်းတရားအားပေးစကားပြောမရှုံးတဲ့လူလည်းတမလှအောင်ပဲနဲ့ကွာအာလက်တွေနှုတ်ဆက်မယ်ဘောနာပြောတတိချက်ချကျွန်တော်ဥပမာဆိုဘလုံးပွဲပြီးွားသလိုဘောနာပြီးွားပြီးဆိုရင်ပွဲထဲမှာရန်စကားများပါများတယ်နည်းနည်းရှိတယ်ဘောနာပွဲလည်းပြီးွားပြီးဆိုရင်ဒါကျွန်တော်တို့အချင်းချင်းနေအဲ့လိုမျိုးလုပ်တင်တယ်အာကစားစိတ်တမျိုးထားတင်တာဘောနာဒါကလည်းဒီကျက်ကလည်းအာကစားတစ်ခုနဲ့ကျွန်တော်တို့တတ်မှတ်ရင်ဘောနာကျွန်တော်တရားနဲ့တရားဟာဒီ line မှာဟိုလူလိုက်ပုတ်ခတ်လိုက်လို့ဒီလူပုတ်ခတ်လို့ဒါတွေကတိုးတက်သွားတဲ့အရာမဟုတ်ဘူးကွာဒါတွေကမကောင်းတဲ့အရာလို့ပဲကျွန်တော်မြင်တယ်ဗောနကျွန်တော်မြင်တဲ့အရာကတော့ဒီကျွန်တော်တို့ဒီအလုံးကဝန္ဒနာရှင်ကြီးကိုဒီဗောနတကယ်အပေါင်းတင်းနေကတော့ဒါတွေအလုံးကြီးကိုကြီးပဲကျွန်တော်တို့စီးလုံးရမယ်ဗောနစီးလုံးရမယ်ပြီးရင်တဖြည်းဖြည်းတဆင့်ကြီးတဆင့်ကြီးသွားရမှာဗောနဆိုရင်တော့ကျွန်တော်တို့တနေ့ကြရင်တော့တခြားနိုင်ငံတွေဥပမာဆိုရင်ဒီထိုင်းတို့တော့မမှန်တော့ဘီနိုင်တို့ထိုင်းတို့တော့မမှန်တော့အရင်ဆုံးကတော့လာအူတို့ဘာတို့ကြောဖို့အရင်လုံးကဘာဖြစ်ဆိုလာအူတော့မှဒီထိုင်းဘက်မှာဒီတိုင်းကိုထောင်းချီတောင်းချီပဲလာပြီးတော့ပစားတာရှိတယ်သူတို့မှာကင်ထားတဲ့ချက်ကဘာမျိုးလဲဆိုတော့ပမာမျိုးရှိမယ်ထိုင်းမျိုးရှိမယ်ပတ်စုံပေါ့လားကျွန်တော်ကတချို့ကပမာမျိုးကြိုက်တဲ့လူကလည်းဒီကျွန်တော်တို့ပမာမျိုးကိုဒီထက်မကပို့ပြီးတော့အစ်စ်မြင့်အောင်မြင့်တင်ရမယ်ထိုင်းကြိုက်တဲ့ညီဟိုတွေကလည်းကျွန်တော်စဉ်းစားမှတကူကတော့ဒီထိုင်းကြက်ကိုကျွန်တော်ထိုင်းအပြန်ဝယ်လာတာဗောနဒီကြက်ကိုဒီထိုင်းနိုင်ငံထက်ကောင်းအောင်ဘယ်လိုမျိုးတားဖောက်ရမယ်ဘယ်လိုမျိုးထပ်ပြီးတော့လောက်ရမယ်ဆိုတော့ဒါကိုစဉ်းစားရမယ်ဗောနစဉ်းစားရမယ်ဆိုရင်တော့ကျွန်တော်တနေ့ကြရင်တို့ဥမာထိုင်းတွေအရင်တော့ကိုရီနိုင်ငံကြက်ကိုဝယ်တယ်နောက်ပြီးတော့ကိုကကိုရီကတို့စီမှာပြန်ဝယ်တဲ့အနေထားတစ်ခုရသွားတယ်ဘာဖြစ်လို့ဆိုတော့တို့ကကောင်းကောင်းတာဗောနဒီကြက်ကိုသူတို့ဘလို့ပြီးတော့ဘလို့မျိုးပို့ပြီးတော့ကောင်းအောင်လုပ်ရမယ်ဆိုတော့သူတို့စိတ်တက်နဲ့သူတို့ပြုတ်လောက်သွားဒါကတော့ချီကျူးစရာပေါ့နော်သူတို့ပြောတာတော့မှန်တယ်ဘီယန်နာနဲ့ဖောက်ရတယ်ဒါပေမဲ့ချက်ချင်းတော့ဖောက်လို့မရဘူးပေါ့နော်အချိန်တိုင်းတာတစ်ခုပေးရတယ်ပဲကြက်မဆူပေါ့နော်အချိန်တိုင်းတာတစ်ခုရောက်မှတာကြက်ကောင်ထွက်တာပေါ့နော်ဒီတိုင်းပဲဘီယန်နာနဲ့ပမာနဲ့ဖောက်လိုက်လို့ကြက်ကောင်ထွက်လာတာမဟုတ်ဘူးသူကအချိန်တစ်ခုအနေထားကြီးပေးရတာပေါ့နော်ဆိုတော့ကျွန်တော်တို့ကချာနီလန်းလေးစဉ်းစားမိဒီထိုင်းကျောက်ကျွန်တော်ဒီထိုင်းကယူလာတဲ့ကျက်ဒီလန်းကိုဒီထပ်ဘလူဘူကောင်းအောင်လုပ်ရမယ်ပေါ့နော်ကျွန်တော်တို့ပုံမှန်ပြလက်ရှိရှိနေတဲ့ကောင်းတဲ့ကျက်ကိုဒီထပ်ဘလူဘူကောင်းအောင်လုပ်ရမယ်ပေါ့နော်ဒါတွေကိုကျွန်တော်တို့ကတွေးခေါ်ပြီးတာနဲ့သွားမယ်ဒါကတော့ညင်ကျွန်တော်ဝန္ဒနာရှင်ညင်ငယ်တွေကတပိုင်းပေါ့နော်ဒီစီနီယာတွေပိုင်းနေတဲ့တမကြီးတွေပေါ့နော်ကျွန်တော်တို့ထပ်ကိုဆရာကြတဲ့ဒီပေါ့နော်ဆရာကြီးတွေကကျွန်တော်တို့ဒီအနောက်ကငယ်သားတွေကိုလက်တွဲပြီးတော့ဆွဲခေါ်ရမှာနော်ဆွဲခေါ်ရမယ်ကိုကပတ်စံရရုံတမျိုးတွေနဲ့တဖက်ဒီဝဒနာတဲလေးတွေကိုပိတ်ပြီးတော့ရိုက်ရတာမျိုးတွေဒါကတော့မလုတ်သိမ့်တဲ့အရာတွေပေါ့နော်ကျွန်တော်တို့အစစအရာကျွန်တော်အကုန်လုံးပြုတ်ပြင်မာတာပြောမယ်ဆိုဆရာလောက်ရကြမယ်ဆရာလားမင်းကျွန်တော်လည်းဆရာမဟုတ်ဘူးဒါပေမဲ့ကျွန်တော်တိတ်တလောက်မှတ်တလောက်လေးတွေကိုကျွန်တော်ကဒီတက်မှာချပြတာပေါ့နော်ကျွန်တော်တို့နောက်လိုက်သွားလာမယ်ပုံစံပေါ့နော်ကျွန်တော်တို့အချင်းချင်းစကားများပြီးတော့တရားနဲ့တရားပုတ်ခတ်နေရန်ဖြစ်နေမှာဆိုရင်တခြားလူကတော့ဘယ်လိုပြောမလဲကျက်သမားတွေအရင်ကလေးကကျွန်တော်တို့ဘုရားကြီးမှာအကောင်းမြင်တဲ့လူကနည်းတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ကျက်သမားတွေကဒါလူကောင်းမဟုတ်လို့သူတို့မြင်တယ်ပြောမလို့ဆိုလောင်းကစားသမားတွေလို့မြင်တယ်ဆိုတော့ကျွန်တော်တို့ကဒါကိုသူတို့အမြင်တွေကိုနောက်ပိုင်းမှာတော့နည်းနည်းလေးပြောင်းလာပြီပေါ့နော်နည်းနည်းလေးပြောင်းလာပြီ
ဒီပြောမဆိုထိုင်းကတိုးတက်မှာထိုင်းကတရဝင်ဆိုထိုင်းကတရဝင်လားဆိုရင်တို့ကတရရကန်တော့တရဝင်မဟုတ်ဘူးတို့ကလည်းတို့စီကန်းနဲ့တို့ဒါပေမဲ့တို့ကလူညီတယ်တို့အောက်ဆူလိုက်နဲ့တွားတယ်ပေါ့နော်အောက်ဆူလိုက်နဲ့တွားပြီးတော့တို့တောင်းဆိုတယ်ပေါ့နော်နောက်ပြီးတော့ပြုတ်လောက်တယ်သူနိုင်ငံလည်းခွင့်ပြုတ်တော့ပေါ့နော်ဒါပေမဲ့ဒီကျက်လောကပတ်စံအများကြီးလောက်လို့ရတယ်ဘာလို့ပတ်စံအများကြီးလောက်လို့ရကျွန်တော်ခါတိုင်းပြောသလိုပဲအရင်ဆုံးကတော့တခြားနိုင်ငံငွေကြီးတွေရမယ်ကိုယ်စီမှာလာဝယ်နောက်ပြီးတော့နိုင်ငံခြားရဲ့ကိုနိုင်ငံနဲ့ဝင်လာတဲ့ဟာတွေကိုကြက်ပွဲတွေလာကြည့်ရင်ဒါကလည်းနိုင်ငံခြားဝင်ငွေတို့ဘာလို့ရနိုင်လဲပေါ့နော်ဒါမှချက်ချင်းမရမယ်တဖြည်းဖြည်းကျွန်တော်စီမံကိန်းနဲ့သွားမယ်ဆိုအဆင်ပြေတယ်နောက်ပြီးတော့ကြက်ဝိုင်းတွေတရဝင်ထောင်ရင်အကုန်လုံးဘတ်စုံပေါ့နော်ဘတ်စုံရတယ်ပေါ့နော်အကုန်လုံးရတယ်ဒီကြက်ကတော့တကယ်ကိုတတိချာလောက်မယ်ဆိုရင်ကျွန်တော်တို့ဒီပြောမယ်ဆိုရင်ဒီ site ပြူကြီးမွေးမြူကြီးလောက်တဲ့လူတွေတော့အကျိုးအများကြီးတတ်ရအောင်ပါပေါ့နော်ဘာဖြစ်လဲဆိုတော့တခြားနိုင်ငံမှာဆိုကြက်မွေးလို့ချမ်းသာတဲ့လူတွေပေါ့နော်ဆိုတာအများကြီးပေါ်ထွက်လာတယ်ပမာနိုင်ငံမှာလည်းပေါ်ထွက်အောင်လုပ်ရမှာပေါ့နော်ပေါ်ထွက်အောင်လုပ်ရမယ်ဒါကတော့တခြားညီကိုတွေနောက်တက်တဲ့ညီကိုတွေပေါ့နော်သူတို့လည်းသူတို့ရဲ့စိတ်ဝါစိတ်ပါမှုပေါ့နော်စိတ်ပါမှုနောက်ပြီးတော့သူတို့ကဒီတခြားလူတွေရဲ့အမြင်မှာလည်းလက်ခံနိုင်ရမယ်ဘာဖြစ်လို့ဆိုတာကြက်လောကကျွန်တော်တို့ဒီတိုင်းပဲကြည်လိုက်ရင်ဒါလောင်းကစားသမျိုးတွေကြည်လို့မရဘူးတခြားနေရာမှာဆွမ်းဆောင်မှုတွေရှိတယ်နောက်ပြီးတော့အများကြီးအကျိုးတက်ရောက်တယ်ပေါ့နော်အများကြီးအကျိုးတက်ရောက်တယ်ငွေဒီပိုင်းရောကိုမိသားစုကိုကိုကျွေးမွေးနိုင်တယ်ပြုစုဆောက်ရှောက်နိုင်တယ်ပေါ့နော်ဒီကရတဲ့ငွေကြီးနဲ့ဒါအစကုန်တွေ့ရမှာနော်ကြက်ကကစားတဲ့တမျိုးလည်းမပြီးတကားအေးဝိုင်းထဲမှာကစားတဲ့မျိုးလည်းမတွေ့ပဲနဲ့သူ့ကိုတာဖောက်ရောင်းနေညီကိုတွေကလည်းဖောက်ရောင်းလို့ရတယ်ပေါ့နော်ဒါကဝင်ငွေပေါ့နော်ဝင်ငွေပြောမယ်ဆိုရင်တော့သူ့ရဲ့အကျိုးတက်ရောက်မှုကအများကြီးပဲပေါ့နော်ကျွန်တော်ရှင်းပြရင်ဗီဒီယိုအရှိသွားမယ်အဓိကတော့ကျွန်တော်တို့ညီကိုတွေပေါ့နော်ဘောနာရှင်ညီကိုတွေပဲစီလုံးစီချင်တယ်ပေါ့နော်စီလုံးစီချင်တယ်ပြီးရင်ကျွန်တော်တို့ဖြည်းဖြည်းချင်းတဆင့်ချင်းတွားပေါ့နော်ဥပမာတခြားနိုင်ငံကိုတနည်းကြရင်ကျွန်တော်တို့ကြော့ပြီးလွားနိုင်ပေါ့နော်နောက်ပြီးတော့ထိုင်းနဲ့ကျွန်တော်တို့ချိန်ပွဲတွေကစားတာမျိုးတွေပေါ့နော်တို့တို့နိုင်ငံနဲ့အီလာအိုနဲ့ချိန်ပွဲကစားတာမျိုးတွေပေါ့နော်နောက်ပြီးရင်ဗီယက်နမ်တို့နဲ့ချိန်ပွဲကစားတာမျိုးတွေလည်းနောက်ကျွန်တော်တို့လုံနိုင်အောင်ကြိုးစားပေါ့နော်ဆိုတော့ကိုယ်နိုင်ငံထဲမှာလည်းပြိုင်ဆိုင်လို့မရတော့ခြားနိုင်ငံနဲ့လည်းပြိုင်ဆိုင်ရပါဖြစ်ဆိုကိုယ်နိုင်ငံကကြက်မျိုးတွေခုကတော့လူတွေကြက်ရဘယ်ရထွက်လဲဆိုထိုင်းရထွက်တာပဲထင်တယ်ဒီရမျိုးယိုးကပမာပြီးရလာတယ်ကြက်မျိုးယိုးတွေရှိတယ်ပေါ့လားဒါကိုကျွန်တော်တို့ကပြုပြင်ပြောင်းလဲပြီးတော့ကိုယ်နိုင်ငံကြက်မျိုးတွေကိုတခြားနိုင်ငံအကောင်းတယ်လို့အတိမတ်ပြုအောင်ပြန်လုပ်ရမယ်အရင်တော့တော်တော်လက်ခံတယ်ပေါ့ဟိုရှိကကျွန်တော်တို့ကြက်တမကြီးတော်တော်လေးကောင်းကောင်းတော့ပေါ့နော်သူတို့ခေကကိုယ်ခေမှာကတော့အဲ့လောက်ထိကိုမစွမ်းဆောင်နိုင်နေဘူးပေါ့လားဒါကိုကျွန်တော်တို့ကစွမ်းဆောင်အောင်ကြိုးစားပါမော်နော်ဒါကတော့ကိုကိုပြောတာကြိုးစားမယ်ဆိုတာပေါ့နော်ဒါညီကိုတွေသိရင်ကျွန်တော်ဆရာလောက်တယ်လို့ပြောမယ်ဆရာလောက်တာမဟုတ်ဘူးဒါမဲ့ကျွန်တော်အားလုံးကိုကျောင်းညီကိုတွေအားလုံးအဆင်ပြေခြင်းနဲ့ပေါ့နော်နောက်ပြီးတော့ဒီပမာပြရကျက်လောကကိုလည်းကျွန်တော်မှန်ရည်မှန်ချက်ကတော့တော်တော်လေးကိုကြီးမားတာအများကြီးမျှော်မှန်းတာပေါ့နော်ဒီထက်ပို့ပြီးတော့လုံနိုင်အောင်မျှော်မှန်းတာလေပေါ့နော်ဆိုတော့ဒါကတော့ညီကိုတွေနောက်တက်တဲ့ညီကိုတွေပေါ့နော်စီစီလုံးလုံးနဲ့သွားမယ်ဆိုရင်ကျွန်တော်တို့တနည်းကြောနိုင်ပေါ့နော်အဆအဆရပဲပါမစိုးပဲပေါ့နော်အားကစားပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ကျွန်တော်တို့အဆအနေတတိချာလေးလောက်ရတာပေါ့နော်အောင်မြင်ကြရင်တော့ကြိုးစားရတယ်ပေါ့အခက်ခဲတော့ရှိမှာပဲအခက်ခဲတွေကိုတော့ကျွန်တော်ညီကိုတွေကြော်ဖျားကြော်လွှားနိုင်မယ်လို့ကျွန်တော်ညီယုံကြည်တာပေါ့နော်အားလုံးဆိုတော့အရင်ဝင်တဲ့ဟာကိုတရားဝင်အောင်လို့လုပ်မယ်။အများလက်မခံနိုင်တဲ့ဟာကိုဘယ်လိုလက်ခံအောင်လုပ်မယ်။ကိုကြက်ကလက်ရှိမှာမကောင်းဘူးပေါ့နော်။မကောင်းဘူး။ကောင်းအောင်ဘယ်လိုလုပ်မယ်ပေါ့နော်။ဒါတွေအဆအဆအရာရာလိုအပ်တယ်ပေါ့နော်။နောက်ပြီးတော့ကျွန်တော်တို့အားလုံးကစီလုံးမှုလည်းလိုအပ်တယ်ပေါ့နော်။စီလုံးမှုလည်းလိုအပ်တယ်။ကျွန်တော်တို့အခွင့်နဲ့သွားရင်ရတယ်။တယောက်နဲ့သွားရင်မရဘူးပေါ့နော်။အခွင့်နဲ့စုပြီးတော့တက်ကြီးလက်ညီသွားရင်တော့အဆင်ပြေတယ်ပေါ့နော်။ तू ကသူ့တတ်နိုင်တဲ့ဘက်ကကူညီပေါ့နော်။ကိုတွေကလည်းတတ်နိုင်ဘက်ကကူညီ။ဥမာ line ပေါ်ကဖြည်းဖြည်းဒီမြေပြင်ရပြီဖြစ်ပေါ့နော်အစစရာကုန်ကြီးတော့အဆင်ပြေမှာပေါ့နော်ဆိုတော့ကြက်ကတော့ခုလောဆယ်မှာတော့အေးတခြားနိုင်ငံမျိုးတွေဝယ်တင်လဲဝယ်ရမယ်ပေါ့နော်ဖောက်တင်လဲဖောက်ရမယ်တတိတခြားလေးလှုပ်စီချင်ပါတယ်ကြောင်ညီကိုလေးဒီနေ့ကတော့ကျွန်တော်ကိုယ့်ရဲ့ရည်မှန်းတာပေါ့နော်ပမာပြည်ကကြက်လောကကိုကျွန်တော်တို့ဒီတခြားနိုင်ငံတွေနဲ့ရင်မောင်းတန်းအောင်ဆိုတဲ့စိတ်လေးပေါ့နော်ရင်ထဲမှာရှိတဲ့စိတ်လေးကိုလာပြောပြတာဖြစ်ပါတယ်ပေါ့နော်အရင်ကတည်းကလည်းရှိတယ်ပေါ့နော်ခုလည်းရှိနေသေးပဲနောက်လည်းရှိအောင်မှာပေါ့နော်ဘာဖြစ်လို့ဆိုတော့ကြောနောက်တက်ညီကိုလည်းအဆင်ပြေခြင်းနဲ့ပေါ့နော်သူတို့လည်းဒီတခြားနိုင်ငံကိုကြော်ကျင်တဲ့စိတ်တော့ခုမှရှိတာပေါ့နော်ဒါပေမဲ့ခုလောဆယ်တာဘာမှမလုပ်နိုင်နေဘူးလုပ်နိုင်တဲ့တနေ့ကြာတော့တခြားလေးကိုလှုပ်ဖို့ရှိတယ်ပေါ့နော်ခုလိုအားပေးမှုတက်ညီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ပေါ့နော်အရောက်တိုင်းကြီးကို
Alo, mulai cibare, alo, mulai kemai, cium di mana minggu lepas.